မလေးတိုင်းဒေသကြီးကြောက်စဲခရိုင်ပြန်ကြားရေးနဲ့ပြည်သူဆက်ဆံရေးဦးစီးဌာနနဲ့ခရိုင်ဥပဒေရုံးတို့ပူးပေါင်းပြီးယနေ့နဲ့နောက်ပိုင်းကကလေးလုံသမားပပျောက်ရေးဆိုင်ရာအသိပညာပေးဆွေးနွေးပွဲတော်ရှိကိုခရိုင်ပြည်သူစာကြည့်တိုင်းလူမှုအခြေပြုဘိုဌာနမှကျင်းပပြုလုပ်ခဲ့ကြောင်းသိရပါဗျ။ကလေးလုံသမားဆိုတာ၎င်းတို့ရဲ့ကလေးဘဝရှေးအလားလာနဲ့ဂုဏ်သိက္ခာတို့ကိုကိမဲ့စေပြီးရုပ်ပိုင်းဆိုင်ရာဖွံ့ဖြိုးတိုးတက်မှုကိုထိခိုက်နစ်နာတဲ့အလုံမျိုးမှာလောက်ကိုင်းနေရသူကိုဆိုလိုကြောင်းသိရပါဗျ။ကျမကတော့ကြောက်စဲခရိုင်ဥပဒေရုံးမှာဒုတိယခရိုင်ဥပဒေရာရှိဒေါခင်ဝင်းထိပ်ဖြစ်ပါတယ်ရှင်။ဒီနေ့မှာတော့ကလေးတငယ်လူသမားပပျောက်ရင်းနဲ့ဆက်လင်းပြီးတော့အနေငယ်ဆွေးနွေးသွားမှာဖြစ်ပါတယ်။ဒီဆိုင်ရာလူသမားအဖွဲ့စီ ILO ကစနေ6လ2000နှစ်ခုနှစ်ကစတင်ပြီးတော့ကမ္ဘာကလေးလူသမားဆန့်ကျင်ရေးနေ့ကိုသတ်မှတ်ခဲ့ပါတယ်။ကလေးလူသမားတွေပေါ်များလာရတာကတော့တာမန်လူသမားများတဲ့လောက်ခလာစာကုန်ကြစိတ်တက်တာတွေအတွက်ကလေးတငယ်တွေကိုခိုင်းစေကြခြင်းဖြစ်ပြီးတော့စာဝင်းနေအခက်ခဲကြောင့်မိဘတွေကကလေးတငယ်တွေကိုအလုတ်ခိုင်းစေကြတဲ့အတွက်ကြောင့်မို့လို့ကလေးလူသမားတွေများပြားလာခြင်းဖြစ်ပါတယ်။အရင်လိုကွန်မန့်ချင်းရကလေးလူသမားဆိုတာဥပဒေအရခွင့်ပြုထားတဲ့အသက်အရွယ်ထက်ငယ်ရွယ်ချင်းဥပဒေအရခွင့်မပြုထားသောအလုတ်အမျိုးအစားတွေလုပ်နေရခြင်းဥပဒေအရခွင့်ပြုထားသောအသက်အရွယ်ရှိတော်လဲလောက်ကံရသည့်အလုတ်အမျိုးအစားနှင့်တတ်မှတ်အလုတ်ချိန်ကြောင့်အလုတ်လုပ်နေသည့်ကလေး၏ပညာရေးသို့မဟုတ်ကိုယ်ခန္ဓာဖွံ့ဖြိုးရေးနှင့်စိတ်ပိုင်းဆိုင်ရာဖွံ့ဖြိုးမှုကိုထိခိုက်စေခြင်းကိုဆိုရဲလို့ပါရှိပါသည်မြန်မာနိုင်ငံမှာကလေးတငယ်များရဲ့အခွင့်အရေးများကိုကာကွယ်စောင့်ရှောက်တဲ့ဥပဒေတွေပြဋ္ဌာန်းထားတာရှိပါသည်2016ခုနှစ်ဆိုင်များနှင့်အလုတ်ဌာနများဥပဒေကလေးတငယ်အခွင့်အရေးဆိုင်ရာကလေးတငယ်အခွင့်အရေးများဆိုင်ရာဥပဒေ1952ခုနှစ်အလို့ယုံများအဲ့ဥပဒေအလို့အကိုင်နှင့်ကျွမ်းကျင်မှုဖွံ့ဖြိုးတိုးတက်ရေးဥပဒေအလို့သမားရေးရအငင်းပွားမှုဖြည့်ချင်းရေးဥပဒေရာသက်ကြီးဥပဒေနဲ့2008ခုနှစ်ဖွဲ့စည်းပုံအခြေခံဥပဒေတို့ဖြစ်ကြပါတယ်အဲ့ဒီဥပဒေတွေထဲမှာကလေးတငယ်အခွင့်အရေးများဆိုင်ရာကုလသမဂ္ဂကွန်မန်းရှင်းပါကလေးတငယ်ရဲ့အခွင့်အရေးများကိုအကောင့်ထဲပေါ်ဆောင်ရွက်ရန်အတွက်ရည်ရွယ်ပြီးတော့ပြဋ္ဌာန်းထားတာဖြစ်ပါတယ်အဲ့ဒီဥပဒေမှာဆိုလို့ရှိရင်ကလေးတငယ်ဆိုတာအသက်16နှစ်မပြည့်သေးသောသူကိုခေါ်ပါတယ်။ဘယ်ကလေးကိုမှအဆိုးဝါးဆုံးပုံစံနဲ့အလုတ်ခိုင်းစေခြင်းသို့မဟုတ်အလုတ်လုတ်ကန်ခွင့်ပြုခြင်းမပြုရဆိုပြီးတော့ကလေးတငယ်ခွင့်ရများဆိုင်ရာဥပဒေပုံမှန်48ကကြီးမှာပြဋ္ဌာန်းထားပါတယ်။48ခါခွင့်မှာအလုတ်လုတ်ကန်နိုင်စွမ်းရှိတဲ့ကလေးတငယ်ရဲ့အသက်ဟာ14နှစ်အောက်မငယ်စေရဆိုပြီးတော့ပြဋ္ဌာန်းထားပါတယ်။ဒီဥပဒေပုံမှန်101ခခွေးမှာကလေးတငယ်ကအရက်ပြီးရအယောင်းဝယ်ပြုလုပ်သောလုပ်ငန်းတွေလှုပ်လှုပ်ကန်ရန်ခန့်အပ်ခြင်းသို့မဟုတ်ခိုင်းစေခြင်းခွင့်ပြုခြင်းလိမ်မိုင်းဆိုင်ရာလုပ်ငန်းတွေဆက်ဆက်တဲ့ကာပွဲဒေးကလပ်နိုင်ကလပ်ကာရာအိုကေအနှိမ့်ခန်းစားတဲ့နေရာတစ်ခုခုမှာအလုပ်လုပ်ရန်ခိုင်းစေခြင်းအလုပ်လုပ်သည်ကိုခွင့်ပြုခြင်းတို့ကျူးလွန်ကြောင်းပြစ်မှုထင်ရှားစီရင်ခြင်းခံရလျင်နော်တို့သူကိုအနည်းဆုံး5လမှအများဆုံး2နှစ်ထိထောင်ဒဏ်ဖြစ်စေအနည်းဆုံး75သိန်းမှအများဆုံး70သိန်းထိငွေဒဏ်ဖြစ်စေဒဏ်ရာလုံးဖြစ်စေချမှတ်ရမယ်လို့ပြဋ္ဌာန်းထားပါတယ်။ကလေးတငယ်ခွင့်ရများဆိုင်ရာဥပဒေပုံမှ103ကကြီးမှာကလေးတငယ်များအားရုပ်ပိုင်းဆိုင်ရာသို့မဟုတ်ဂုဏ်သိက္ခာဆိုင်ရာထိခိုက်မှုဖြစ်စေသောအလုပ်လုပ်ရန်ခိုင်းစေခြင်းဘေးအန္တရာယ်ရှိသောအလုပ်ကိုဖြစ်စေကျန်းမာရေးထိခိုက်စေသောအလုပ်ကိုဖြစ်စေခိုင်းစေခြင်းသို့မဟုတ်လုပ်ကိုင်ရန်ခွင့်ပြုခြင်းအထမအလုတ်ခိုင်းစေခြင်းသို့မဟုတ်အထမဝန်ဆောင်မှုပေးစေခြင်းပြုလုပ်မှုတရရက်ကိုကျူးလွန်ရင်အနည်းဆုံး7လမှအများဆုံး9နှစ်ထိထောင်ဒဏ်ချမှတ်ရမယ်ပြင်အနည်းဆုံး78သိန်းမှအများဆုံး76သိန်းထိငွေဒဏ်လဲချမှတ်နိုင်တယ်လို့ပြဋ္ဌာန်းထားပါတယ်အဆိုးရွားဆုံးပုံစံဖြင့်အလုတ်ခိုင်းစေခြင်းဆိုတာမှာကလေးတငယ်ကိုရောင်းချခြင်းကျုံပြုခြင်းကြေးကျုံကဲသို့ခိုင်းစေခြင်းကြေးပိုင်ကျုံပိုင်ပြုလုပ်ခြင်းလူကုန်ကူးမှုကျူးလွန်ခြင်းကျွေးမြေဖြင့်နှောင်ဖွဲ့ခိုင်းစေခြင်းလက်နက်ကင်ပရိပက္ခရင်အတုံးချရင်အတ္တမတို့တို့မဟုတ်မလုံမနေရစူဆောင်းခြင်းအပါဝင်အတ္တမအလုတ်ခိုင်းစေခြင်းတို့မဟုတ်မလုံမနေရအလုတ်ခိုင်းစေခြင်းတို့လည်းပါဝင်ပါတယ်1952ခုနှစ်အလုတ်ယုံအဥပဒေမှာခလေးဆိုတာဟာအလုတ်လုတ်ကင်နိုင်ရင်အမှတ်ပုံတင်ဆရာဝန်ကခွင့်ပြုတဲ့အသက်14နှစ်ပြည့်ပြီးအသက်16နှစ်မပြည့်သူတို့ကိုဆိုရဲလို့ဆိုပါတယ်လူငယ်ဆိုတာအသက်16နှစ်ပြည့်ပြီးတော့အသက်17နှစ်မပြည့်သေးသူကိုဆိုပါတယ်လူငယ်ဆိုတာခလေးနဲ့လူငယ်ကိုဆိုရဲလို့ပြဋ္ဌာန်းထားပါတယ်အလုံယုံအဥပဒေပုံမှ85မှာအသက်14နှစ်မပြည့်သေးတဲ့ကလေးကိုအလုံယုံတစ်ခုခုတွင်အလုံမလုံစေရသို့မဟုတ်လောက်ခွင့်မပြုရလို့ပြဋ္ဌာန်းထားပါတယ်။ပုံမှ86မှာအသက်14နှစ်ပြည့်ပြီးတဲ့ကလေးသို့မဟုတ်လူရွယ်သည်အလုံလုံရင်တင့်လျော်ကြောင့်မှတ်ပုံတင်ဆရာဝန်ထောက်ခံချက်လက်မှတ်ရှိမှသာလောက်ခွင့်ပြုရမှာဖြစ်ပါတယ်။ပုံမှ96မှာမိတိကလေးကိုမှအလို့ယုံ၌ညနေ6နာရီမှနံနက်6နာရီအထိအချိန်အတွင်းမှလွဲ၍တနေ့လျင်4နာရီထက်
ပို့၍မခိုင်းစေရသို့မဟုတ်အလုပ်လုပ်ခွင့်မပြုရဟုပြဌာန်းထားပါသည်ပုံမှန်92မှာကလေးကိုတည့်ရက်ထဲ၌အလုပ်ယုံနှစ်ယုံတွင်အလုပ်လုပ်ခွင့်ပြုလျင်ထိုကလေးမိဘအုပ်ထိန်းသူစောင့်ရှောက်သူဟာကြက်သုံးသုံးထက်မပိုသောငွေဒဏ်စီရင်ခြင်းခံရမယ်လို့ပြဌာန်းထားပါသည်အသက်မပြည့်သေးတဲ့ကလေးတငယ်တွေကိုနော်ဟိုအလုပ်ယုံတွေမှာအလုပ်ခိုင်းစေတာတော့သူတို့နဲ့မလျော်ညီတဲ့အလုပ်တွေကိုလုပ်ခိုင်းတာတော့ပြုလုပ်လို့ချင်လို့ရှိရင်ဒီအလုပ်ယုံအဥပဒေအရာ၃လထက်မပိုသောထောင်နှံဖြစ်စေငွေဒဏ်ဖြစ်စေမကြက်သိန်း20အောက်မနည်းသောငွေဒဏ်ဖြစ်စေဒဏ်ရာလုံးဖြစ်စေစမှတ်နိုင်ပါတယ်ကလေးလုံသမားပပျောက်ရေးဌာနဆိုင်ရာများပြည်သူများကပူးပေါင်းပါဝင်ဆောင်ရွက်ကြရန်လိုအပ်ကြောင်းသိရပါတယ်ကြောက်စက်ခရိုင်ပြန်ဆက်ကပေးပို့တာဖြစ်ပါတယ်ရှင်